အားလုံးပဲမင်္ဂလာပါခင်ဗျာ KNN Education ကနေကြိုဆိုပါရစေဒီတစ်ခါကျွန်တော် Grade 12 English Textbook ရဲ့သင်ခန်းစာတွေတဲကကျွန်တော် Unit 1ရဲ့ Good Manners လေးကိုရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကပထမဆုံးရှင်းပြမယ့်ပုံစံကဒီစာပိုက်ကလေးကိုကျွန်တော်ရင်ဖတ်ပြမယ်ပြီးမှတစ်ကြောင်းချင်းစီကိုကျွန်တော်အသေးစိတ်ရှင်းမှာဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့ဒါဆိုသင်ခန်းစာလေးကိုစလိုက်အောင် Manner refers to the way of doing something Manners refers to the way a person behaves in society. Thus, manners can be good or bad, polite or impolite. For example, in our Myanmar culture and society, at meal times, it is bad manners for a junior to start eating before a senior does. It is always polite for a junior to listen with arms folded while he or she is spoken to by a senior, such as a parent or teacher. One important point to bear in mind is that every society and culture has its list of good and bad manners. Generally speaking, some manners are universal, while some are culture-specific. This means that a manner which is acceptable in one society may not be tolerated in another. For instance, belching or breaking wind in a company may be quite acceptable in one society, but not tolerated in another. ဒါဆိုရင်တော့ဒီစာပိုက်ကလေးကိုကျွန်တော်ဖတ်ပြခဲ့တာဖြစ်ပါတယ်။အဲဒါဆိုရင်ကျွန်တော်တို့တစ်ကြောင်းချင်းရှင်းတာလေးကိုတွားကြည့်အောင်။ Okay, grade 12 ရဲ့ Unit 1ကUnit 1ရဲ့ခေါင်းစဉ်လေးကတော့ Good Manners Good ကောင်းတော့ Manners ဒီမှာတော့အမှုအကျင့်เนาะအမှုအကျင့်တချို့အပြုအမူလို့လည်းပြောလို့ရပါတယ်ဒီနေရာမှာ Manners ဒီမှာတော့ Good Manners အမှုအကျင့်ကောင်းများသို့မဟုတ်အပြုအမူကောင်းများလို့ပြန်လို့ရပါတယ်ဒါဆိုရင်ပထမစာကြောင်း Manner refers to the way of doing something Manner refers to the way of doing something Manner အမှုအရာဆိုတာ refers ရည်ညွှန်းတယ် refers to ရည်ညွှန်းတယ် to the way of နည်းလမ်း doing something doing ပြုလုပ်ခြင်း something တစ်စုံတစ်ခုပြုလုပ်တဲ့နည်းလမ်းကိုရည်ညွှန်းပါတယ်အဲ့တော့ manner ဆိုတာကအမှုအရာဆိုတာဟန်ပန်အမှုအရာကိုပြောချင်တာဖြစ်မယ်ဟန်ပန်အမှုအရာပေါ့နော်ပြုလုပ်လိုက်တဲ့တစ်ခုခုပြုလုပ်လိုက်တဲ့ဟန်ပန်အမှုအရာကို manner လို့ပြောပါတယ်နောက်တစ်ခုက refers to ဆိုတာရည်ညွှန်းတာတခုခုကိုရည်ညွှန်းခြင်းရင် refers to ကိုသုံးတယ်သူက refer နဲ့တူနေတာတွဲသုံးတာတခုခုရည်ညွှန်းတယ်ဆို refers to ပေါ့နောက်တစ်ခါ the way of ကဒီမှာ the way of verb ing ပုံစံလေးသုံးသွားတယ် the way of ဆိုတာကနီလန်ပုံစံနီလန်ပေါ့ verb ing ဒီမှာသုံးသွားတဲ့ပုံစံက the way of doing သူက present participle ဖြစ်တဲ့ verb ing နဲ့တွဲသုံးသွားတာ of ရဲ့နောက်မှာ verb ing လိုက်တဲ့ပုံစံပေါ့နော်တကယ်လို့ဒါ the way to ဖြစ်သွားမယ်ဆိုရင်တော့ the way to ဆိုရင်တော့ to ရဲ့နောက်မှာ infinitive verb ဖြစ်တဲ့ verb 1လိုက်ရမှာဖြစ်ပါတယ်အခုတော့ the way of ကိုသုံးသွားတယ် the way of doing အဲ့တော့ doing something ဆိုတာတစ်စုံတစ်ခုပြုလုပ်ခြင်းကိုပြောတာဥပမာဆိုရင် doing exercise ပြုလုပ်တာ doing homework အိမ်စာလုပ်တာပေါ့ဒီလိုမျိုးပုံစံလေးတွေပေါ့နော်ဒါဆိုရင်ဒီစာတမ်းကိုပြန်မယ်ဆိုရင် manner refers အမှုရာဟန်ပန်အမှုရာဆိုတာ refers to ရည်ညွှန်းတဲ့ the way of ပုံစံနည်းလမ်း doing something တစ်စုံတစ်ခုပြုလုပ်တဲ့ပုံစံကိုရည်ညွှန်းပါတယ်သို့မဟုတ်တစ်စုံတစ်ခုပြုလုပ်တဲ့နည်းလမ်းကိုရည်ညွှန်းပါတယ်ပြန်ပြောပါမယ် manner အမှုရာဆိုတာ refers to ရည်ညွှန်းတဲ့ the way of နည်းလမ်းကိုပုံစံကို doing something တစ်စုံတစ်ခုပြုလုပ်တဲ့ပုံစံနည်းလမ်းကိုရည်ညွှန်းခြင်းဖြစ်ပါတယ်နောက်တစ်ခေါက်ပြန်ပြောပါမယ်manner အမှုရာဆိုတာ refers to ရည်ညွှန်းတဲ့ the way of နည်းလမ်းကိုရည်ညွှန်းတဲ့ doing something တစ်စုံတစ်ခုပြုလုပ်တဲ့ပုံစံနည်းလမ်းကိုရည်ညွှန်းပါတယ် Okay next sentence Manners refers to the way a person behaves in society Manners အပြုအမူဆိုတာကအမှုအကျင့်တွေဆိုတာကဒီမှာကျတော့ manner မှာ s ပါသွားသူကအများကိန်းကြောင့် s ပါတာမဟုတ်ပါဘူးသူ့ရဲ့စလုံးပေါင်းမှာက s ပါပြီးသားပါဒီမှာတော့အဲ့တော့ manners s ပါတဲ့ manners ဆိုအမျိုးမျိုးပြန်ကြတာပေါ့ဗျာအပြုအမူအကျင့်တို့အဲ့တော့ကျွန်တော်ကတော့ဒီမှာကအမှုအကျင့်ဆိုတာလေးကိုပို့ကြိုက်ပါတယ်အမှုအကျင့်ဆိုတာကဗျာအပြုအမူတွေက habit အလေ့အထတစ်ခုဖြစ်လာတဲ့အခါအလေ့အကျင့်တစ်ခုဖြစ်လာတဲ့အခါမှာသူအကျင့်လို့ဖြစ်သွားတာဒါကိုညွှန်းခြင်းပို့ပြီးတော့
စင်ပြေလောက်တယ်လို့ထင်တဲ့ကြောင့်မလို့ကျွန်တော်ချို့နေရာတွေမှာအမှုအကျင့်နဲ့ပြောသွားပါမယ်အဲ့တော့ manner ဆိုတာအမှုအကျင့်အပြုမှုပေါ့နော်ကိုကြိုက်တယ်လို့ယူဆလို့ရပါတယ်ဒါကတော့ကျွန်တော်ရဲ့အယူဆကိုပြောတာပါ refers to ဆိုတာရည်ညွှန်းတယ် to the way ပုံစံကိုရည်ညွှန်းတယ် a person behaves လူတစ်ယောက်က behaves ပြုမှုသည် in society ဆိုတာလူအဖွဲ့အစည်းမှာပြုမှုတဲ့ပုံစံကိုရည်ညွှန်းခြင်းဖြစ်ပါတယ်အဲ့တော့တစ်လုံးချင်းကိုရှင်းအောင် manner ဆိုတာအပြုမှုသို့မဟုတ်အမှုအကျင့် behaves ဆိုတာပြုမှုသည်သူကဒီမှာ verb ပေါ့နော်အရှိ refers to ကတော့ရည်ညွှန်းတာကိုရှင်းခဲ့ပြီးပါပြီအဲ့တော့ in society ကကြာလူအဖွဲ့အစည်းမှာအဲ့တော့ဒီမှာသုံးသွားတဲ့အတွဲလေးကတော့ဘာလဲဆိုတော့ the way a person behaves in society ဒါလေးပါအဲ့တော့ဒါလေးကိုကြာတော့ဒီမှာ the way ဆိုတာနီလန်နောက်က a person behaves in society a person ဆိုတာကတလုံးချင်းပတ်မှဆိုသူက noun ပေါ့ subject behaves ပြုမှုတယ် in society ဘယ်မှာပြုမှုတာလဲ society ဒီက place ကိုပြောတာနေရာလူအဖွဲ့အစည်းမှာအဲ့တော့ဒါကိုတွဲပြန်မယ်ဆိုရင်တော့ a person behaves in society လူအဖွဲ့အစည်းတွင်လူတစ်ယောက်ပြုမှုသည်လူအဖွဲ့အစည်းတွင်ပေါ့အဲ့တော့အရှိ the way လေးနဲ့ဆက်လိုက်တယ် the way a person behaves in society လူအဖွဲ့အစည်းမှာလူတစ်ယောက်ပြုမှုတဲ့ပုံစံနီလန်သူကတော့ပြောမယ်ဆိုရင်တော့ဒီ relative clause ပေါ့နော် the way ဒီနေရာမှာ the way that အဲ့လိုလေးဆက်မယ်ဆိုတော့ relative clause လေးဖြစ်သွားပါမယ်ဒါကတော့သူ့ရဲ့အတွဲလုံးလေးပေါ့ the way a person behaves in society လူအဖွဲ့အစည်းမှာလူတစ်ယောက်ပြုမှုသောပုံစံနီလန်အဲ့တော့ manners အမှုချင်းဆိုတာ refers to ရည်ညွှန်းတဲ့ the way a person behaves in society လူအဖွဲ့အစည်းမှာလူတစ်ယောက်ပြုမှုတဲ့ပုံစံနီလန်ကိုရည်ညွှန်းခြင်းဖြစ်ပါတယ်ပြန်ပြောပါမယ် manners အပြုမှုချင်းဆိုတာ refers to ရည်ညွှန်းတဲ့ the way နီလန်ကို a person behaves in society လူတစ်ယောက်ကလူအဖွဲ့အစည်းမှာပြုမှုတဲ့နီလန်ကိုရည်ညွှန်းပါတယ်နောက်တစ်ခေါက်ပြန်ပြောပါမယ် manners အမှုချင်းဆိုတာ refers to ရည်ညွှန်းတဲ့ the way a person behaves in society လူအဖွဲ့အစည်းမှာလူတစ်ယောက်ပြုမှုတဲ့နီလန်ကိုရည်ညွှန်းခြင်းဖြစ်ပါတယ် Okay next sentence thus manners can be good or bad polite or impolite thus ထို့ကြောင့် manners အပြုမှုတွေဟာအမှုကျင့်တွေဟာ can be good ကောင်းနိုင်တယ်ဒီမှာ can be ဖြစ်နိုင်တယ်ပေါ့နော်or တော့ can be bad ဒီမှာတော့ adjective နှလုံးကိုတွဲသုံးသွားတယ် good or bad အဲ့တော့ကောင်းနိုင်တယ်သို့မဟုတ်ဆိုးနိုင်တယ်နောက်တစ်ခုက polite or impolite ယဉ်ကျေးနိုင်တယ်သို့မဟုတ်ရိုင်းဆိုင်နိုင်တယ်မယဉ်ကျေးနိုင်ဘူးပေါ့နော်အဲ့တော့ဒီမှာဆိုရင် opposite adjective တွေကိုသုံးသွားတယ် good ကောင်းတော့ bad ဆိုတော့ polite ယဉ်ကျေးတော့ impolite မယဉ်ကျေးတော့သုံးသွားတာလေးကိုတွေ့ရပါမယ်အဲ့တော့ that ဆိုတော့ထို့ကြောင့်can be good or bad can be good ကောင်းနိုင်တယ် can be bad ဆိုးနိုင်တယ်ဒီမှာ be နဲ့ adjective တွဲသုံးသွားတယ် but to be နဲ့ adjective ရှေ့မှာ can လေးခံလိုက်တယ်ကောင်းနိုင်တယ်ဆိုးနိုင်တယ်ဒီလိုအဓိပ္ပာယ်လေးပါ polite ကတော့ယဉ်ကျေးတော့ impolite မယဉ်ကျေးတော့ရိုင်းဆိုင်တော့အဲ့တော့ဒီစာတမ်းကိုပြန်မယ်ဆိုရင် thus ထို့ကြောင့် manners အမှုကျင့်တွေဟာ can be good ကောင်းနိုင်တယ် or bad ဆိုးနိုင်တယ် polite ယဉ်ကျေးနိုင်တယ် or impolite ရိုင်းဆိုင်နိုင်တယ်ပြန်ပြောပါမယ်thus ထို့ကြောင့် manners အမှုအကျင့်တွေဟာ can be good ကောင်းနိုင်တယ် or bad ဆိုးနိုင်တယ် polite ယဉ်ကျေးနိုင်တယ် or impolite ရိုင်းဆိုင်နိုင်တယ်နောက်တစ်ခေါက်ပြန်ပြောမယ် thus ထို့ကြောင့် manners အမှုအကျင့်တွေဟာ can be good ကောင်းနိုင်တယ် or bad ဆိုးနိုင်တယ် polite ယဉ်ကျေးနိုင်တယ် or impolite ရိုင်းဆိုင်နိုင်တယ် Okay next sentence For example ဥပမာအားဖြင့် in our Myanmar culture and society Myanmar culture and society မြန်မာလူအဖွဲ့အစည်းပေါ့နော် culture ယဉ်ကျေးမှုမြန်မာယဉ်ကျေးမှုနဲ့လူအဖွဲ့အစည်းမှာဒီကောင်းက place ပေါ့နော်နေရာကိုပြ at meal times meal time အစာစားချိန်တွေမှာအစာစားချိန်တော့သူက time အချိန်ကိုပြရတယ် it is bad manners အဲ့ဒါကဆိုးတဲ့အပြုမှုဖြစ်တယ်ဘယ်ကလဲ for a junior တယောက်အတွက် to start စတင်တာ before eating စစားတာ before a senior does senior does လူကြီးတယောက်မစားခင်ပေါ့နော်အဲ့တလုံးချင်းသွားရှင်းကြည့်အောင် for example ဒါတော့ဥပမာအားဖြစ်ပါ in our Myanmar culture and society မြန်မာယဉ်ကျေးမှုနဲ့လူအဖွဲ့အစည်းမှာဒီကောင်က place နေရာကိုပြတယ် at meal time အစာစားချိန်မှာသူကတော့အချိန်ကိုပြတယ် junior ဒီမှာ junior ဆိုတာကြတော့ဗာလဲဆိုရင်ဂုံအဆင့်ငယ်တဲ့သူပေါ့ကိုယ့်ထက်အတွေ့အကြုံနဲတဲ့သူဥမာအသက်ငယ်တာကြီးတာနဲ့ဒီမှာပိုညွှန်းညင်လာတဲ့ကိုဂုံအဆင့်ငယ်တဲ့အတွေ့အကြုံနဲလို့ညွှန်းတာဗျဥပမာဆိုရင်အဖွဲ့အစည်းတစ်ခုမှာပဲဖြစ်ဖြစ်ကုမ္ပဏီတစ်ခုမှာပဲဖြစ်ဖြစ်ဌာနတစ်ခုမှာပဲဖြစ်ဖြစ်ပေါ့နော်အသက်ကြီးတယ်
ဒါပေမဲ့သူကယာဒူးငယ်တယ်ဆိုရင်သူ့ကို junior လို့ပြောလို့ရတယ်သူအသက်ငယ်ပေမဲ့ယာဒူးကြီးနေတယ်အတွေ့အကြုံများနေတယ်ပညာပို့ပြီးတော့ကောင်းနေတယ်ဆိုရင်တော့သူက senior လို့ပြောလို့ရတယ်ဒီလိုပေါ့နော်ဟိုအသက်ကြီးတိုင်းအသက်ငယ်တိုင်းအဲ့လိုမျိုးအသက်အရွယ်နဲ့ငယ်တိုင်း junior senior အဲ့လို꿰သွားတာမဟုတ်ဘူးဆိုတာလေးကိုနည်းတော့ပေါက်စေချင်ပါတယ်နောက်တစ်ခါ start eating စတင်စားတောက်ခြင်းအဲ့တော့ start တဲ့နောက်မှာ ing present participle လေးလိုက်တယ်အဲ့တော့ဒီမှာ present participle လိုက်တာလေးရှိသေးတယ် begin ဆိုရင်လည်းပတ်ပါရင်ကြီးလိုက်လို့ရတယ် stop ဆိုရင်လည်းပတ်ပါရင်ကြီးလိုက်လို့ရတယ် enjoy ဆိုရင်လည်းပတ်ပါရင်ကြီးလိုက်လို့ရပါတယ်နောက်တစ်ခုက senior ဆိုတာဂုံကိုယ့်ထက်ဂုံအားဖြင့်ကြီးရဲ့လူအစဉ်အားဖြင့်ကြီးတဲ့လူအတွေ့အကြုံများတဲ့လူကို senior လို့ပြောပါတယ်အဲ့တော့ဟိုပါပေါ့နော်အသက်ကိုယ့်ထက်အသက်ကြီးတိုင်းလည်းမဟုတ်ဘူးကိုယ့်ထက်အသက်ကြီးတိုင်းလည်း senior ကြတာမဟုတ်ကိုယ့်ထက်အသက်ကြီးပေမဲ့ကိုယ့်ထက်ကိုဂုံအားဖြင့်ငယ်တယ်ဌာနမှာတော့ company မှာတော့ဆိုရင်အစဉ်အားဖြင့်ငယ်တယ်အတွေ့အကြုံကလည်းကိုယ့်ထက်ကိုနည်းတယ်ဆိုရင်တော့သူsorry အတွေ့အကြုံကနော်နည်းတယ်တော့ဆိုရင်တော့ junior ပေါ့ကိုကအသက်ကတော့ငယ်တယ်ကိုယ့်ထက်ကိုအသက်ကြီးရလူရှိတယ်ဒါပေမဲ့ကိုကအားဖြင့်ကြီးတယ်ဆင်အားဖြင့်ကြီးတယ်အတွေ့အကြုံများတယ်ပညာပိုတတ်တယ်ဆိုရင်တော့ကိုက senior ပေါ့နော်ကိုယ့်တက်ကိုအားဖြင့်ငယ်တယ်အစဉ်အားဖြင့်ငယ်တယ်အတွေ့အကြုံနည်းတယ်ဆိုရင်တော့သူကို junior လို့တတ်မှတ်လို့ရပါတယ်အဲ့ဆိုရင်ဒီစာကြောင်းကိုပြန်မယ်ဆိုရင် for example ဥပမာအဖြစ် in our Myanmar culture and society ကျွန်တော်တို့မြန်မာယဉ်ကျေးမှုတွေလူအဖွဲ့အစည်းမှာ at meal time အစာစားချိန်မှာ it is bad manner အဲ့ဒါကဆိုးတဲ့အပြုမှုဖြစ်တယ် for a junior ငယ်တဲ့လူတစ်ယောက်အတွက် junior တစ်ယောက်အတွက် to start eating စစားတာက before a senior does တဲ့ကြီးတဲ့လူဝါကြီးတဲ့လူရဲ့အရင်ပေါ့နော် before လေးခံထားတယ် before ဝါကြီးတဲ့သူမစားခင်ဒီမှာ does ဆိုတာလေးကဟိုသူအရှိရသုံးထားတဲ့ဟိုပါပါနော်eat ပေါ့နော်စားတာပေါ့အဲ့တော့ကိုယ့်တဲ့ကြီးရဲ့လူကိုအားပြကြီးရဲ့လူမြန်မာယဉ်ကျေးမှုကတော့အများကြီးထမင်းခွက်မှာဆိုအသက်ကြီးရဲ့လူကိုဦးချတာများပါတယ်နော်အသက်ကြီးရဲ့လူဆို senior ပေါ့အသက်ငယ်ရဲ့လူက junior ပေါ့အဲ့လိုလဲအလွယ်တကူမှတ်လို့ရပါတယ်အဲ့တော့လူကြီးတယောက်မစားခင်နော်အသက်ငယ်တဲ့လူတယောက်ကစပြီးစားတာကဒါရိုင်းဆိုင်တဲ့အပြုမှုဖြစ်တယ်ပြန်ပြောပါမယ် for example ဥပမာအားဖြင့် in our Myanmar culture and society မြန်မာယဉ်ကျေးမှုနဲ့လူအဖွဲ့အစည်းမှာ at meal times အစာစားချိန်မှာ it is bad manner ဆိုတဲ့အပြုမှုဖြစ်တယ် for a junior တယောက်အတွက်အဆင့်ငယ်တဲ့သူအတွက် to start eating before a senior does to start eating စစားတာက before a senior does သက်ကြီးတဲ့လူဝါကြီးတဲ့လူမစားခင်စစားတာဟာရိုင်းဆိုင်နဲ့မကောင်းတဲ့အပြုမှုတစ်ခုဖြစ်ပါတယ် Okay next sentence it is always polite အဲ့ဒါက always polite အမြဲတမ်းယဉ်ကျေးပါတယ် for a junior အဆင့်ငယ်တဲ့လူအတွက် to listen with နားထောင်ရတာ unfolded ဆိုတာလက်ပိုက်ပြီးတော့သူကတော့ဒီနေရာမှာတော့ဒီကောင်လေးကတော့ and ဆိုတော့ noun ပေါ့ folded ဆိုတာ adjective unfolded နဲ့ခုပေါင်းလိုက်တော့သူက adjective လေးဖြစ်သွားပါတယ် adjective compound adjective ပေါ့နော်အလက်ပိုက်ပြီးနားထောင်တာကယဉ်ကျေးတယ် one စင်တွင်ဘယ်ချိန်မှလဲဆို he or she is spoken ဒီမှာ he or she is spoken လားသူ့ကိုပြောခံရတဲ့အခါသူပြောတာမဟုတ်ပါဘူးသူကနားထောင်တာပေါ့နော်ဘာနဲ့ senior လူကြီးတယောက်ကပြောတဲ့အခါဥပမာဆိုရင်ဘယ်လိုလူတွေလဲ such as a parent မိဘသို့မဟုတ် teacher ဆရာမတယောက်ကပြောတဲ့အခါမှာလက်ပိုက်ပြီးနားထောင်တာကအမြဲတမ်းယဉ်ကျေးပါတယ်အဲ့မှာဆို always polite ကလည်းရှင်းပါတယ် always အမြဲတမ်း polite အမြဲတမ်းယဉ်ကျေးတော့ with and for တဲ့ခါကျတော့သူကwith ကတော့ preposition ပေါ့နော်arms က noun သူက folded ကတော့ verb 3လို့ခေါ်တယ် verb en လို့ခေါ်တာပေါ့အဲ့တော့ arms folded လက်ပိုက်ပြီးတော့သူ့ကိုပြောမှဆိုသူ့ရဲ့အမျိုးအစား compound adjective ပေါ့အဲ့လက်ပိုက်ပြီးတော့ noun ရဲ့ past participle ရဲ့ပေါင်းထားတာပေါ့နော်အမျိုးအစားကတော့ compound adjective ပေါ့လက်ပိုက်ပြီးတော့he or she is spoken အဲ့တော့ he or she is spoken လားသူ့ကိုပြောတာသူနားထောင်တာပြောတာ he or she listen သူနားထောင်တဲ့အချိန်ပြောခံရတဲ့အချိန်ပေါ့နော်အဲ့လိုမျိုးလေးအဲ့ဒါဆိုလို့ရှိရင်ဒီစာတမ်းကိုပြန်မယ်ဆိုရင်is always polite အဲ့ဒါအမြဲတမ်းယဉ်ကျေးပါတယ် for a junior အငယ်တယောက်အတွက် to listen with unspoken လက်ပိုက်ပြီးနားထောင်တာက while စင်မှာအချိန်မှာ he or she spoken သူ့ကိုပြောတဲ့အခါ to by and senior ကြီးတဲ့လူတယောက်က such as a parent မိဘတို့ or teacher ဆရာမတယောက်ကသူ့ကိုပြောတဲ့အချိန်မှာလက်ပိုက်ပြီးနားထောင်တာကအမြဲတမ်းယဉ်ကျေးပါတယ်ပြန်ပြောပါမယ် it is always polite အဲ့ဒါကအမြဲတမ်းယဉ်ကျေးတယ် for a junior ငယ်တဲ့လူတယောက်အတွက် to listen နားထောင်ရတာက with and for တဲ့လက်ပိုက်ပြီးတော့ while စင်မှာ he or she spoken သူ့ကိုပြောတဲ့အခါဘာနဲ့ senior ကြီးတဲ့လူကပြောတဲ့အခါမှာ such as a parent or teacher မိဘတယောက်သို့မဟုတ်
ဆရာမတယောက်ကပြောတဲ့အခါလက်ပိုက်ပြီးနားထောင်တာကအမြဲတမ်းယဉ်ကျေးပါတယ်အဲ့တော့ဒီစာကြောင်းလေးကိုပို့ပြီးရှင်းတော့ကျွန်တော်ဒီမှာစင်မှန်ဆန်းဆန်းလေးတစ်ကြောင်းထည့်ပေးထားပါတယ်ဒါလေးကိုပို့ပြီးရှင်းအောင်ရေးမယ်ဆိုရင်တော့ဘယ်လိုရေးလို့ရမလဲဆိုရင် listening with arms folded is always polite for a junior while a senior talks to him about something listening with arms folded လက်ပိုက်ပြီးနားထောင်ခြင်းဟာ is always polite အမြဲတမ်းယဉ်ကျေးတယ် for a junior အငယ်တစ်ယောက်အတွက် while a senior ကြီးတဲ့လူတစ်ယောက်က talks to him သူ့ကိုစကားပြောတဲ့အချိန်မှာ about something တခုခုအကြောင်းပြောတဲ့အချိန်မှာလက်ပိုက်ပြီးနားထောင်တာကအမြဲတမ်းယဉ်ကျေးပါတယ်ဒါဆိုရင်တော့ဒါ simple sentence လေးနဲ့ဆိုတော့ပို့ပြီးဒီစာသားကိုနားလည်လာပါပြီ Okay, next sentence. One important point to bear in mind is that every society and culture has its list of good and bad manners. One important point ရေးကြည့်တဲ့အချက် to bear in mind. Bear in mind စိတ်ထဲမှာမှတ်ထားတာပေါ့နော်။ one important point အရေးကြီးတဲ့အချက်တစ်ချက်ကတော့ to bear in mind. Bear in mind ဆိုတာစိတ်ထဲမှာမှတ်ထားတာ။သူကဘယ်စလုံးတွေနဲ့တူလဲဆိုတော့ beware ကို keep in mind note ဘာဒါမျိုးတွေပေါ့နော် you should bear in mind မင်းစိတ်ထဲမှာမှတ်ထားတဲ့နဲ့ဒီလိုမျိုးလေးတွေပြောလို့ရတယ်အဲ့တော့ bear in mind ဒီမှာတွဲလုံးယူရမှာ one important point to bear in mind စိတ်ထဲမှာမှတ်ထားရမယ်အရေးကြီးတဲ့အချက်တစ်ချက်ကတော့ is that ဖြစ်ပါတယ်ဒီမှာ that related clause conjunction လေးနဲ့ဆက်လိုက်တယ် every society and culture ဆိုတာလူအဖွဲ့အစည်းနဲ့ယဉ်ကျေးမှုတိုင်းမှာ has ရှိတယ် is list of ဆိုတာစရင် INDS ဆိုတာကကြတော့အရှိကဒီ every society and culture ကိုပြန်ညွှန်းတာဗျသူ့ကိုပြောမယ်ဆိုတော့ INDS ရဲ့အဓိပ္ပာယ်က of every society and culture လို့ပြောလို့ရမယ်ဟောအဲ့တော့အဲ့ဆိုရင် is list ကိုရေးမယ်ဆိုရင် the list of every society and culture ဒီလိုပြောလို့ရမယ်နော်အဲ့တော့ကြတော့အခုတော့ it list သူ့ရဲ့စာရင်းတွေရှိမယ် all good and bad manners အဲ့တော့ကောင်းတဲ့အမှုချင်းတွေဆိုးတဲ့အမှုချင်းစာရင်းတွေရှိတယ်အဲ့ဒါပြန်ပြောမယ် one important point အရေးကြီးတဲ့အချက် to bear in mind စိတ်ထဲမှာမှတ်ထားရမယ့်အရေးကြီးတဲ့အချက်ကတော့ is that ဖြစ်ပါတယ် every society and culture ယဉ်ကျေးမှုတိုင်းနဲ့လူဖွဲ့စည်းနဲ့ယဉ်ကျေးမှုတိုင်းမှာ has ရှိတယ် is list of သူ့စာရင်းတွေရှိတယ် good and bad manner ကောင်းတဲ့ဆိုးတဲ့အမှုချင်းစာရင်းတွေရှိကြပါတယ်နောက်တစ်ခေါက်ပြန်ပြောပါမယ် one important point အရေးကြီးတဲ့အချက်ကတော့ to bear in mind စိတ်ထဲမှာမှတ်ထားရမယ့်အရေးကြီးတဲ့အချက်ကတော့ is that ဖြစ်ပါတယ် every society and culture လူဖွဲ့စည်းနဲ့ယဉ်ကျေးမှုတိုင်းမှာ has ရှိတယ် is list of good and bad manners ကောင်းတဲ့အမှုချင်းစာရင်းဆိုးတဲ့အမှုချင်းစာရင်းဆိုပြီးရှိပါတယ်ဒါလေးတွေကိုကျွန်တော်တို့ဒီ simple sentence လေးနဲ့ပြန်ရေးကြည့်မယ်ဆိုရင်တော့ every society and culture has လူယဉ်ကျေးမှုနဲ့လူဖွဲ့စည်းနဲ့ယဉ်ကျေးမှုတိုင်းမှာရှိတယ် both နှစ်ခုစလုံးရှိတယ် good manners and bad manners ကောင်းတဲ့အမှုချင်းတွေရောဆိုးတဲ့အမှုချင်းတွေရောရှိတယ်ဒီလိုလေးရေးမယ်ဆိုလည်းရေးလို့ရတယ်နောက်တစ်မျိုးရေးကြည့်မယ်ဆိုရင် there are နဲ့သုံးပြီးရေးကြည့်မယ်ဆိုရင် there are both ရှိကြပါတယ် both နှစ်ခုစလုံးရှိတယ် good manners and bad manners ကောင်းတဲ့အမှုချင်းတွေရောဆိုးတဲ့အမှုချင်းတွေရောရှိတယ် in every society and culture လူဖွဲ့စည်းနဲ့ယဉ်ကျေးမှုတိုင်းမှာရှိတယ်ဒီလို simple sentence လေးနဲ့ဆိုတော့ပို့ပြီးတော့မှသဘောပေါက်မယ်လို့ထင်ပါတယ် okay next sentence generally speaking ရေးဘူးရပြောရင် some manners တချို့တော့အမှုချင်းတွေက are universal ဆိုတာကဒီမှာအားလုံးနဲ့ဆိုင်တယ်လို့ပြောချင်တာပေါ့နော် concerning with everybody ပေါ့why ဆင်မှာ some တချို့ဆိုတာ some ဆိုတာဒီမှာ some manner ဆိုပြန်ပြောတာပဲတချို့တွေက culture specific ယဉ်ကျေးမှုရသတ်မှတ်ထားတာတွေဖြစ်တယ်ဒီမှာဆိုရင် generally speaking ဆိုတာရေဘူးရအားဖြင့်ပြောရရင်သူ့နောက်တစ်မျိုးပြောမှဆိုရင်တော့ broadly speaking ရေဘူးအားဖြင့်ပြောရရင်ပေါ့အဲ့တော့သူနဲ့ပတ်သက်ပြီးတခြားမှတ်သားစရာလေးမှတ်မယ်ဆိုရင်တော့ literally speaking ဆိုရင်တော့စာပေဆန်ဆန်ပြောရရင်ပေါ့နောက်တစ်ခုက figuratively speaking တင်စားပြောရရင်နော် figuratively speaking now technically ဆိုတာကအချက်လက်အတိအကျပြောရရင်ပေါ့နောက်တစ်ခုက strictly speaking တိတိကျကျပြောရရင်ဒီစကားလုံးလေးတွေဒါမှတ်ထားရင်တော့ပို့ပြီးတော့ writing လုပ်တဲ့နေရာမှာပို့ပြီးတော့အသုံးဝင်ပါတယ်some manners တချို့တော်မူရာတွေကဖြစ်ကြတယ်ပေါ့နော်ဖြစ်ကြတာဘာလဲ universal ဆိုတာကအားလုံးနဲ့ဆိုင်တာသူ့ရဲ့အဓိပ္ပာယ်ကို English မှာ dictionary မှာပြောမယ်ဆိုရင်တော့ true or right မှန်တယ် at all time အချိန်တိုင်းမှာ
and ပြီးတော့ in all places နေရာတိုင်းအချိန်တိုင်းမှာမှန်တယ်အားလုံးနဲ့ဆိုင်တယ်အများနဲ့ဆိုင်တဲ့ဟာကို universal လို့ပြောပါတယ်သူ့ရဲ့ same meaning ကတော့ true or right at all times and in all places အဲ့တော့မြန်မာလိုကတော့အားလုံးနဲ့ဆိုင်တော့အားလုံးနဲ့သက်ဆိုင်တော့အများနဲ့ဆိုင်တော့လို့လေးပဲရပါတယ် while ကတော့ အချိန်တွင်စင်တွင်ပေါ့ some ဆိုတာ some မှန်တာတချို့ယဉ်ကျေးမှုတွေတချို့တော့အပြုမှုတွေကိုပြန်ညွှန်းတာဖြစ်ပါတယ်နောက်တစ်ခုက culture specific culture ဆိုတာကယဉ်ကျေးမှု noun specific ဆိုတာတိကျသတ်မှတ်ထားတာတွေပေါ့သူက adjective ပြောမှဆိုသူတို့နှစ်ခုပေါင်းရင်တော့ compound adjective ပေါ့နော်သူတို့ရဲ့အင်္ဂလိပ်အဓိပ္ပာယ်ပြောမှဆို detail and exact အသေးစိတ်နဲ့အတိအကျသတ်မှတ်ထားတာကိုပြောတာဒီမှာတော့ culture specific ဆိုတာယဉ်ကျေးမှုရသတ်မှတ်ထားတာဥပမာလူမျိုးတစ်မျိုးနဲ့တစ်မျိုးယဉ်ကျေးမှုချင်းမတူဘူးဗျာတချို့ကြတော့ယဉ်ကျေးမှုမှာကဒီအမှုချင်းရိုင်းတယ်လို့သတ်မှတ်ထားမယ်နောက်မှုချင်းနောက်တစ်ခုနောက်လူဖွဲ့စည်းမှာကြတော့ဒါကမရိုင်းပြန်ဘူးအဲ့လိုမျိုးလေးတွေရှိပါတယ်အဲ့တော့ဒါကို culture specific ဆိုတာအဲ့ဒါကိုရည်ညွှန်းခြင်းဖြစ်ပါတယ် Okay next sentence This means that ဆိုလိုတာကဒါဆိုလိုပါတယ်အမှန်အမှုချင်းwhich is acceptable လက်ခံနိုင်တယ်နော် which is ကဏ္ဍရှင်းနဲ့သုံးသွားတယ်relative pronoun လေးနဲ့သုံးသွားတယ် in one society လူဖွဲ့စည်းတစ်ခုမှာလက်ခံနိုင်တဲ့အပြုအမူချင်းတစ်ခုဟာ may not be tolerated တီးမခံနိုင် in another တခြားလူဖွဲ့စည်းမှာ another society ပေါ့နော်တခြားလူဖွဲ့စည်းမှာအဲ့တော့ means ဆိုလိုတယ် this means that ဆိုတာဒီဟာကတော့ဆိုလိုတယ်ဘာလို့ဆိုလိုတယ်လဲ manner အမူချင်းဘလို့အမူချင်းလဲအဲ့ဒီမှာကျွန်တော် relative pronoun လေးနဲ့ဆက်သွားတယ် which is acceptable ဒါမှမဟုတ် which is မဟုတ်လဲ that is ပေါ့နော် that is acceptable လက်ခံနိုင်တော့ acceptable ဆိုတာလက်ခံနိုင်တော့ in one society လူဖွဲ့စည်းတစ်ခုမှာလက်ခံနိုင်တော့သူက related clause ပေါ့နော်လူဖွဲ့စည်းတစ်ခုမှာလက်ခံနိုင်တဲ့အမူချင်းဆိုတာဒါလေးကိုရှင်းအောင်ပြောမယ်ဆိုရင်တော့ဒီပေါ့နော်ဒါလေးကိုကျွန်တော် example ဆက်နိုင်လေးရှင်းနေပြောကြည့်ပါမယ် having others တခြားသူကိုကူညီခြင်းဟာ is an acceptable manner လက်ခံနိုင်တဲ့အမူအကျင့်တစ်ခုဖြစ်တဲ့ in one society လူအဖွဲ့အစည်းတစ်ခုမှာလက်ခံနိုင်တဲ့အမူအကျင့်ဖြစ်တဲ့တခြားသူကိုကူညီတာကောင်းတယ်ပေါ့ having others ဒါလေးက simple sentence လေးပြတာပါexample လေးပေါ့may not be tolerated ဆိုတာကတီးခံနိုင်တော့သူကပြောမယ်ဆိုရင်အရှိ acceptable နဲ့ပြန်ပြီးတွဲမယ်ဆိုရင်တော့သူကလက်မခံနိုင်တော့လို့ပြောမယ်ဆိုရင်တော့ unacceptable လို့ပြောလို့ရတယ်နော် may not be acceptable ဒါမှမဟုတ်လဲ maybe unacceptable ပေါ့လက်မခံနိုင် in another နောက်မှာ society ဒီမှာတော့မပါတော့ပါဘူးဖြောက်ထားပါတယ် in another society တခြားလူအဖွဲ့အစည်းမှာပေါ့ဒီစာတောင်းလေးကိုပြန်မယ်ဆိုရင် this means that ဒါကဆိုလိုပါတယ်အမှန်အမူအကျင့်တစ်ခုဟာ which is acceptable လက်ခံနိုင်တော့ in one society လူဖွဲ့စည်းတစ်ခုမှာလက်ခံနိုင်တော့အမူအကျင့်တစ်ခုဟာသူကအကုန်လုံးပေါင်းရင်ဒါဟောပါနော် subject ပုံစံမျိုးဖြစ်သွားတယ် a manner which is acceptable in one society လူဖွဲ့စည်းတစ်ခုမှာလက်ခံနိုင်တဲ့အမူအကျင့်တစ်ခုဟာ may not be tolerated in another may not be tolerated ဒီခံနိုင်စရာရှိခြင်းမရှိမယ် in another တခြားလူဖွဲ့စည်းမှာဒီခံနိုင်စရာလက်ခံနိုင်စရာဟုတ်ခြင်းမှာဟုတ်ပါမယ်နောက်တစ်ခေါက်ပြန်ပြောပါမယ် this means that ဆိုလိုတာကအမှန်အမူအကျင့် which is acceptable in one society လူဖွဲ့စည်းတစ်ခုမှာလက်ခံနိုင်တဲ့အမူအကျင့်တစ်ခုဟာ may not be tolerated တီးခံနိုင်စရာဖြစ်ခြင်းမှာဖြစ်မယ် and another တခြားလူဖွဲ့စည်းမှာတီးခံနိုင်စရာဖြစ်ခြင်းမှာဖြစ်ပါမယ်ဟုတ်ကဲ့အဲ့ဒါဆိုနောက်တစ်ကြောင်းကြည့်အောင် for instance ဥပမာအဖြစ် belching လေခြင်းတက်ခြင်း or breaking wind လေးလေခြင်းပေါ့နော်လေးလေခြင်း in a company လူကြားထဲမှာပေါ့နော်လူကြားထဲမှာလေးလေခြင်း may be quite acceptable နော် maybe ဖြစ်ကောင်းဖြစ်နိုင်တယ် quite acceptable အတော်လေးလက်ခံနိုင်စရာရှိတယ် in one society လူဖွဲ့စည်းတစ်ခုမှာ but သို့တော့ not tolerated in another နောက်တစ်ခုမှာတော့ not tolerated ဒီခံနိုင်စရာဟုတ်ချင်မှာဟုတ်မယ်ဥပမာဒီမှာရှင်းအောင် for instance ဥပမာအဖြစ် belching ဆိုတာလေ့ကျင့်တက်တာပေါ့နော်စားပြီးတာတော့အများဆုံးကတော့ဒီစားပြီးဘိုက်ဝါသွားတော့အဲ့လိုမျိုးလေ့ကျင့်တက်တာတွေပါလေ့ကျင့်တက်တာနောက်တစ်ခါကျတော့ breaking wind ပေါ့သူနဲ့ simple same meaning ကတော့ basket ပေါ့နော်basket လေးလေတာဤပေါက်တာပေါ့ဗျာbreaking wind in a company ဆိုတာလူများကြားထဲမှာလေ့ကျင့်တက်တာဒီဤပေါက်တာပေါ့နော်လေ့ကျင့်တက်တာတော့ဒီလေးလေတာတို့ဟာ maybe quite acceptable လက်ခံနိုင်စရာဖြစ်နိုင်တယ်အတော်လေးလက်ခံနိုင်စရာဖြစ်နိုင်တယ် quite အတော်တန်ပေါ့နော်အတော်တန်လေးလက်ခံနိုင်စရာဖြစ်ကောင်းဖြစ်နိုင်တယ် in one society လူဖွဲ့စည်းတစ်ခုမှာဒါမဲ့ but not tolerated another not tolerated လက်ခံနိုင်စရာဟုတ်ချင်မဟုတ်မယ် another နောက်တစ်ခုမှာအဲ့တော့
လူဖွဲ့စီတခုနဲ့ချင်းမှုတခုကတော့မတူဘူးပေါ့တချို့လူဖွဲ့စီမှာတော့ဒီလေကျင်တက်တယ်ပေါ့စားပြီးတော့လေကျင်တက်တာတော့ပါတော့ဆိုလို့ချင်းဒါဟိုပါပေါ့နော်အဲ့လိုလေကျင်တက်ပြရင်တချို့ကျတော့ပေါ့နော်ဒီအစားတော့ကစားကောင်းတယ်လို့ဟိုအတိတ်ပဲတက်ရောက်တဲ့အတွက်ကြောင့်မို့လို့အဲ့ဒါကိုလက်ခံတဲ့လူဖွဲ့စီဆိုတာတတ်ရှိတယ်ဥပမာဆိုလို့ရှိရင်လည်းနောက်တစ်ခုကဘာလဲဆိုရင်လေးလေတာပေါ့နော်လူများတိုင်းမှာလေးလေဟာလေးလေတာကျမ်းမာရေးကောင်းတာပဲပေါ့ဒါဟုတ်တော့လည်းဟုတ်ပါတယ်လေးလေတို့ဘာလို့ဆိုတော့လေးလေတို့နော်အနောက်သွားတယ် toilet သွားတယ်လို့ဆိုတာဒါကျမ်းမာရေးကောင်းမှဖြစ်တာလေလေးမလဲဘူး toilet မသွားဘူးဆိုကျမ်းမာရေးမကောင်းတာဖြစ်နိုင်တယ်အဲ့တော့ဒီလေးလေတာကိုတချို့ကြတော့ဟာဒါကျမ်းမာရေးကောင်းတာပဲလို့ဟိုလက်ခံထားတဲ့လူဖွဲ့စီရှိတယ်လို့တချို့ကြလားလေးလေတာလူများကြတဲ့လေးလေတာမြန်မာတို့ဘာလို့မှဆိုရင်ဒါမြန်မာယဉ်ကျေးမှုနဲ့လူဖွဲ့စီမှာဆိုရင်လူများကြတဲ့လေးလေတာအဲ့လိုစားပြီးတော့မှလူများကြတဲ့မှာလေကျင်တက်တာကိုရိုင်းနေအပြုမှုလို့သတ်မှတ်ထားတာမျိုးပေါ့အဲဒီလိုလေးပါဒါလေးတို့စင်မဲ့စနဲ့နော်ခွဲရမယ်ဆိုရင် belching in the company is acceptable in one society belching in the company လူများသားထဲမှာလေးလေခြင်းဟာ is acceptable in one society လူပဲစီတစ်ခုမှလက်ခံနိုင်တယ် belching in the company လူများသားထဲမှာလေးလေခြင်းဟာ is unacceptable in another society ဂျာလူပဲစီတစ်ခုမှလက်မခံနိုင်ဘူး breaking in the company လူများသားထဲမှာ sorry belching in the company လူများသားမှာလေ့ကျင့်တဲ့ခြင်းဟာ is acceptable in one society လူပဲစီတစ်ခုမှလက်ခံနိုင်တယ် belching in the company is unacceptable in one society လူများသားမှာလေ့ကျင့်တဲ့ခြင်းဟာနောက်လူပဲစီတစ်ခုမှလက်မခံနိုင်ဘူးနောက်တစ်ခုက breaking wind in the company လူများသားမှာလေလေခြင်းဟာ is tolerated in one society လူပဲစီတစ်ခုမှသိခံနိုင်တယ် breaking wind in the company လူများသားထဲမှာလေလေခြင်းဟာ is not tolerated in another society တခြားလူဖွဲ့စည်းတစ်ခုမှလက်ခံနိုင်မှာမဟုတ်ဘူးလက်မခံနိုင်ဘူးဒီလိုစင်မဲ့စနဲ့နေနဲ့ခွဲကြည့်မယ်ဆိုရင်တော့ပို့ပြီးတော့နားလည်နိုင်ပါတယ်အဲ့တော့ခုနစာကြောင်းလေးကိုပဲကျွန်တော်တစ်ချက်ပြန်ကြည့်အောင် for instance ဥပမာပြောရရင် belching လေ့ကျင့်တက်ခြင်း or breaking wind လေလေခြင်း in a company လူများကြားထဲမှာလေလေခြင်းလေ့ကျင့်တက်ခြင်းဟာ maybe ဖြစ်ကောင်းဖြစ်နိုင်တယ် quite acceptable အတော်တန်လက်ခံနိုင်တယ် in one society လူအဖွဲ့အစည်းတစ်ခုမှာbut တို့တော့ not tolerated လက်မခံနိုင်ဘူးတီးမခံနိုင်ဘူး in another တခြားလူဖွဲ့စည်းတစ်ခုမှာတော့လက်မခံနိုင်ဘူးနောက်တစ်ခါပြန်ပြောပါမယ် for instance ဥပမာပြောရရင် belching လေ့ကျင့်တက်ခြင်း or breaking wind လေလေခြင်း in a company လူများကြားထဲမှာလေလေခြင်းလေ့ကျင့်တက်ခြင်းဟာ maybe ဖြစ်ကောင်းဖြစ်နိုင်တယ် quite acceptable အတော်တန်လက်ခံနိုင်တယ် in one society လူဖွဲ့စည်းတစ်ခုမှာလက်ခံနိုင်တယ် but ဒါပေမဲ့သို့တော်လည်း not tolerated လက်ခံနိုင်တယ်မရှိဘူးဒီမခံနိုင်ဘူး in another တခြားလူဖွဲ့စည်းမှာတော့ဒီမခံနိုင်ဘူးဒါလေးကတော့ဒါ good manners grade 12 unit 1 good manners ရဲ့ဒါပထမတစ်ပိုက်ကိုကျွန်တော်ရှင်းပြပေးထားတာဖြစ်ပါတယ်ဒါဆိုရင်တော့ဒီလောက်ဆိုရင်တော့ဒီ first paragraph ကိုနားလည်လောက်ပြီလို့ထင်ပါတယ်နောက်သင်ခန်းစာတွေမှာတော့ဒီကျန်တဲ့စာပိုင်လေးတွေကို paragraph လေးတွေကိုကျွန်တော်အသေးစိတ်ထပ်ပြီးတော့ရှင်းအောင်မှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ